ငယ်လို့တို့ရက်တို့လည်းခဏရက်ပြီးလိုက်မယ်နော်ဟုတ်ကဲ့နိုင်လားဒီရန်ပါဟာအလုံးဟာစာပါလာအမွေကြီးလေမင်္ဂလာပါဒါလေးမျောကြီးရေကိုကုမတက်လာတာအောက်ရောက်နေတော့ဟဲ့ဒါရီဟေးခေါင်းကတလုံးကလောက်ရသည်အိတ်လက်ပါအမတပူတို့ဆက်မတ်ကိုအောင်လို့ဆက်မတ်ပါနော်那你说一下呢来呗哎吧来呗哎吧တွဲအိပ်ပါအမတ်တော့ပါတယ်ကောင်းပါလေအိပ်တူးပါအလေးမင်းလာတော့လေဒီမှာချင်းဝဲဆက်ထားတယ်နွားသားလေးဒိုင်းဝါထိုင်ကြည့်နေไอ้ตูว่ะไอ้ตวยว่ะแกတူအိပ်ပါကပလူတို့တွဲကောင်းတို့အိပ်ပါစ
ဆာဗစ်ချိန်မှာဒါလေတီဟအလုံးမှာပဲရှိသေးတယ်တီဟမလာသေးဘူးငါကောင်းကောင်းပြောတာမရမလာတော့မှမကြော့တိုင်တင်ထားရတယ်9 9 12ပါကော်နိုကိုမတ်ကဘလူးတို့12မှတ်ပါဟာဘာကြီးလဲ။တိုင်းပါပါ9 12 W တော့သုံးမှတ်မိုးပါတယ်။ဒါတော့မနောပါဘူး။ဟယ်လို။ဘယ်ရမ်းမရှိပါဘူးကြီး။ကောင်းပါတော့။မတမထက်တယ်လက်တွဲဖြစ်သွားတယ်เนาะသားသမားရေတော့ကြီးကျယ်လို့ပြောတယ်ဒီလိုပါလက်တွဲပါဥပုကားပဲရအောင်လားဥပုဥပုလက်တူပါเนาะနမပြတ်နေပါတယ်ဟုတ်ကဲ့ပဲတူတန်မလာပါစီလေးလေးဟုတ်ကဲ့ဟုတ်ကဲ့မလာပါငါစောရေးလေးပြန်မင်းတို့ပေါ်ပေါ်မှာလိုက်လို့စားတာဟုတ်လားငါစောနဲ့ငါစိုးဆိုပြီးနာမည်ကြီးနေ3,900နေပါကြီးလူဝယ်တင်ဝိုင်းလူပတ်ကျန်တော့စဗစ်ချိန်ပါတွေ့တန်းကောင်းပါကောင်းတူတဲ့ကောင်ဟိုကောင်တော့ဘူးပါကိုကတော်လုံးဒီမှာမနေသေးဘူးတွေ့တန်းပါကိုတော်လုံးကတဲ့ကောင်ပါဒီနေ့လာမယ်ကောင်းပါလေကွာတန်းတူတက်ပြီပေါ့ကွာကျပင်းဒီလေးအဒီစိုးနေပါလားရလာနေတာကတော့ပေါ့နော်ချောတွေ့လာပါကဘလူးတို့ချင်းလေစနမတ်ကောင်းတို့ဆယ်မတ်နော်ဒါပထမပွဲပါသူ့ဘူးချောကောင်းပါကောင်းပါလေခမကြီးတော့ပါစောစူးကြီးရောက်တဲ့ဒါလေးစောစူးကြီးမင်းတို့နာမည်ကြီးနေမင်းတို့တွေ့နော်စောစူးကြီးတွေ့တွဲလက်ပါเนาะကဘလူးတို့12မှတ်ကောင်တို့10မှတ်เนาะဒါပထမပွဲပါကောင်းပါလေကောင်းပါလေကွာတနေ့ဆိုတာမင်္ဂလာပါဆရာကြီးเนาะမလာနဲ့မตาကြီးဆွေးရေးလိုက်တဲ့ရုပ်ရုပ်ကွာအဲ့ဒါဆရာကြီးပါဆွေးရေးလိုက်နေတဲ့ရုပ်အခုတော့မိတ်ကပ်တွေလိမ့်ပြီးဈေးရောက်မပြောနေတော့ဗျာဒီမှာနာဘူးတိန်းနဲ့ရောက်ပါပြီနာဘူးတိန်းနဲ့ရောက်ပါပြီဒါမှနာဘူးတိန်းနဲ့ရောက်ပါပြီခင်ဗျာလိုက်ထဲမှာပြပြဟုတ်ကြပါတယ်ဝါးစီကြပါတယ်ဒါမှမတ်တူပြပြခင်ဗျာတိုင်းမို့ကျွန်တော်ခေါ်တူခေါ်တော့မဟုတ်လေတူထိုးပါလားအေးရရရရတိုင်းအောင်စင်လာတာတိုင်းရောက်ရှင်လို့ပါတိုင်းရေကိုကျွေးပါကိုကျွေးပါတိုင်းဟေးတိုင်းအောင်ခေါ်လို့မရဘူးတော့ဟေးချီချီပါလေခါမီနာကရတဲ့တိုင်မှာတိုင်အောင်လာခေါ်နေလူကောလာတောင်းစားနေတယ်တိုင်ကစောစီဟုတ်တယ်မင်းကစောစီကုံတော့မဟုတ်စောစီကုံသွားတဲ့ကောင်လေအဖိုးကြီးလှုပ်ခွဲလိုက်တယ်မနေ့ကခွင်ကြော်တဲ့အဖိုးကြီးကိုအဖိုးကြီးကပြန်လှုပ်ခွဲလိုက်တယ်တွဲလက်ပါမတ်တော်ပါပြီကဘလူးတော့ဟုတ်လက်ဖြစ်သွားပြီနော်ဟုတ်တယ်ဟုတ်
တရားမမီကြွက်ပါဟုတ်လက်ပါကပလူ73မှတ်ကောင်လို့10မှတ်ခမဆိုင်မြိတ်20ကြောက်ရတယ်ခမဘာဒီကျင်းလုံးခုံမဖမ်းလိုက်နဲ့တော့ဘာလောက်ဆင်းသွားလိုက်ပဲမေးပြီးတော့ဘောကလေးရောက်ဖက်နေတယ်ဘောကနေပြောသွားမလို့လဲเนี่ยเนี่ยตะไลดิพี่อ่ะพี่อยู่ที่เส้นละแกโหละบาจ้องมุติมีได้ละอะไรมีได้เอ้ยละบาไม่ถูกจะแช่มากระปุ๊ชุบเนี่ยเล่ว่ะโอเคโอเคกระปุ๊ชุบกูมาตื่นแม้ดาหมูกระดุนี่แน่นี่ดาดิบะเนี่ยว่ะကောင်းပါလေကကြည့်ရပြေးလေဗျာကောက်လို့ပြေးပါလားလောက်ပါဟုတ်ပါဒီကောင်လေးချင်းကောက်ပါကောင်လေးတက်တက်လို့ကွာချင်းကောက်တည်းရကောင်လေး2000ရမှာ1000ပဲရတယ်ကောင်လေးရဟုတ်လက်ပါတန်းရတာမတည်ရလက်ဟုတ်ပါရရပြီးနေပြီးနေပြီးနေကြော်ပြီးကောင်းအောင်တက်မှတ်တက်တယ်ဝမ်းဟုတ်ပါ11ဟုတ်ပါကောင်တို့11ကပလူတို့ဟုတ်အဲ့လိုလားဘရောမတက်တင်ဟုတ်ဝမ်းမှာတူးဖြစ်ရမလို့သမျောကြရင်နော်အလေးဒီနည်းနည်းလေးပဲဟေးဝမ်းဟုတ်ပါကိုယ်လည်းကောင်းတယ်ကိုအောင်ထောင်အောင်လည်းကောင်းတယ်ချုပ်လည်းကောင်းတယ်ထောင်တဲ့လူလည်းကောင်းတယ်ပုတ်တဲ့လူလည်းကောင်းတယ်ခင်ဗျာလိုက်ကောက်တဲ့လူလည်းကောင်းပါတယ်ခင်ဗျာဝမ်ဟုတ်ပါကျော်လို့ရတယ်ဟုတ်ဝမ်ဟုတ်ပါตาเน่มันขึ้นเน่ดิดิอาไม่กล้าอู้หมอตั้นไถ่ตัวเผ็ดเผ็ดวี้เยอะล่ะลาเก็บบ่าลาเก็บบ่าออเรลุเน่ชะเย็นบ่าลาเก็บไล่เสียยี้ซวยไล่ได้ยุบเล็กแกเลยมีซียองซ่าเน่กูรอเห็นล่ะบ่ากูให้เม้
我妈好白的你知道了不知道真的白的你本来两个就叫我白的好白的你走路带我一关带我一走路快来吧去玩呢走路快快快快嘛阿里明哥拉吧毛利威利阿里不会没去了今天没有吧哇快吧过往的设置嘛走路设立嘛不会吧嘞下面切嘛怪我找哪里吧我来打了มาตัดไปเลย2ป้ายเผาไปเนาะไทม์เอาท์ขอท้าไปเลยดิบักอ่ะซาบิป่าวอ่ะกับลูซาบิปูกาวอ่ะเอาหมดดิตัดเฉยอ้าวไม่ยังหรอกลาลาๆคือละสิอยู่บาดซอยไล่ได้ยกลูกตัวเนี่ยตะเพ่อได้ล่ะมีไม่ปูแล้วเสียอยู่ไม่จิ๋วเฮ้ยยาวีที่บ้านไหนมาเลยนะแกดูเดียวเวสเซิลเลนไปบ้างไหมขนาดสาวนะขนาดน่าเลยดูเดียวเวสเซิลเลนไปบ้างนะสาวอารมณ์จะด่าวะเนาะยันเลือดไปไหมเนาะขนาดเลยเนาะ